Elisha ကဣသရေလရှင်ဘုရင်ကိုပြောတယ်ဒီနေရာမှာမတော်နဲ့ဒီနေရာမှာမနေနဲ့ယန်သူကလာလိမ့်မယ်ယန်သူမလာခင်မှာအေလိရှေကယန်သူရဲ့အကြောင်းကိုကြိုပြီးတော့သိတယ်ဒီနေ့ကျမတို့ရဲ့တက်တာမှာယန်သူနဲ့ယင်ဆိုင်တဲ့အခါမှာအောင်မြင်ခြင်းနဲ့ဆိုရင်ဟေးယန်သူကိုအောင်မြင်တဲ့သူဖြစ်ခြင်းနဲ့ဆိုရင်ကျမတို့ဒီဖခင်ရဲ့မျက်မှောက်တော်ဖေးမှာဖခင်အတန်ကြားဖို့စိတ်ကိုအရေးကြီးပါတယ်ဖခင်ရဲ့မျက်မှောက်တော်ထဲမှာဖခင်အတန်ကြားမှာပဲယန်သူရဲ့ရှေ့မှာသင်ဟာခြေတလန်းတာပြီးတော့သူ့ရဲ့လုံရက်တေးကိုစီးတားနိုင်မှာဖြစ်တယ်အကျိုးလူတွေကဝိညာဉ်ရေးရမှာမျက်စိပိတ်အဲ့ဒါယန်သူရဲ့ခြေလန်းတွေကိုကြိုပြီးတော့မသိအဲလိရှေကတော့ယန်သူရဲ့ခြေလန်းကိုကြိုပြီးသိရဲ့လူတွေကဘလောက်တောင်ပြောလဲဆိုရင်အဲလိရှေကတဲ့ရှင်ဘုရင်အိတ်ခမ်းထဲမှာပြောတဲ့စကားကိုတော့မကြားတယ်တကယ်လို့အေလိရှေအဲ့လိုပုံစံနဲ့ကြားလားမကြားလားတော့မသိဘူး။တေချာရတော့ဖခင်နှိုးဆော်တယ်။ "तू เนาะဒီနေရာမှာမတော်ဘူးဖခင်ပြောတယ်เนาะရှင်ဘီယံကိုအာပြန်ပြီးတော့ तू အဲ့ဒါကိုအကြောင်းကြားတယ်။ဣသရေလရှင်ဘီယံအဲ့ဒါနားထောင်ပြီးတော့နေရာရွှေ့တယ်။အဲ့တော့အခန်းထဲမှာပြောတာကိုပဲကြားတာလား။အစည်းအဝေးထိုင်တဲ့အခန်းထဲမှာပြောတာကိုပဲကြားတာလား။အဲ့ဒါတော့ကျမတို့မသိဘူး။ဒါပေမဲ့လူတွေကအဲ့လောက်ထိတောင်မှတင်စားပြီးတော့ပြောတယ်။လူတွေကအဲ့လောက်ထိတောင်မှတင်စားပြီးတော့ပြောတယ်။ဘာကြောင့်မို့လို့လဲဆိုအေလိရှေကကြိုသိလို့ပြောပါအောင်ကြိုသိလို့ဒီနေ့မှာဖျားခင်ဒီကျမတို့ရဲ့ဝိညာဉ်မျက်စိတွေဖွင့်ပေးခြင်းဖျားခင်ဒီကျမတို့ကိုဘာလုပ်ရမလဲဆိုတာကြိုပြောလိုက်မယ်အဲ့ဒါဒီသင်တို့ဆရာတွေပဲကြိုပြောမှာမဟုတ်ဘူးယုံကြည်သူတိုင်းရဲ့အသက်တာအတွက်ကိုယ့်ရဲ့အသက်တာအတွက်လိုအပ်တဲ့စကားကိုဖျားခင်မိတ်ဆွေကြိုပြောလိုက်မယ်အချို့လူတွေအဲ့ဒီအတွက်ယုံကြည်ခြင်းစထားဖို့လိုပြီအချို့တခုခုဆိုရင်ဆရာလုံးတင်လားလုတ်တယ်မူလားဆရာမလုတ်ရမလားမလုတ်ရဘူးလားကျမတို့လည်းမိဆွေရဲ့မိကွန်းတွေဖြေပေးချင်ပါတယ်တခါလေးမှကျမတို့လည်းနော်ကောင်ဆလင်းလုပ်ပေးတဲ့လူတွေရှိတယ်အကြံဉာဏ်ပေးတဲ့သူတွေရှိတယ်ဒါပေမဲ့မိဆွေနားလေစေချင်တယ်ဖယားခင်ကိုယ်တိုင်လည်းတင့်ကိုတင့်ဘဝအတွက်လိုအပ်တဲ့အရာတွေစကားပြောနိုင်တယ်ရန်သူတွေနဲ့ပတ်သက်ပြီးတော့မိဆွေကိုဖွင့်ပြနိုင်တယ်စကားပြောနိုင်တယ်အဲ့ကျမတို့ဘက်ကနေပြီးတော့ဝိညာဉ်မျက်စိပွင့်ဖို့ရန်အတွက်စာငတ်ဖို့လိုတယ်ဖယားမျက်မှောက်တော်ထဲမှာအချင်းယူဖို့ရန်အတွက်လိုတယ်။ယန်သူကိုအောင်မြင်ခြင်းနဲ့ပြောပြီးတော့ okay ယန်သူကတော့အမြဲမပြတ်နောက်ရှက်နေမှာပဲ။သူ့အလုပ်က full time job ဖြစ်တယ်အဲ့ဒါသူရဲ့။နော်ဒါပေမဲ့ကျမတို့သူ့ကိုအောင်မြင်ခြင်းနဲ့သူ့လက်ထဲမှာမရှုံးနိုင်ခြင်းဘူး။ battery ကတော့တရောင်းမီတရောင်းလာမှာပဲ။နော်အဲ့ဒါကျမတို့လက်ဝဲထိုးပွဲတွေလို့ပြောဟလာ round 1 round 2နော်တပွဲပြီးသွားရင်လည်းနောက်ထပ်စိန်ခေါ်တဲ့ပွဲနောက်တပွဲပြန်ရှိလာတာပဲလေ။ဟုတ်လား။နော်ဒါယောက်ျားလေးဆိုပူနာလေတယ်နော် MMA တို့ဘာလို့ဟလာအာစင်ခေါ်ပွဲတွေတပွဲပြည့်လဲနောက်တစ်ခေါက်ပြန်ရှိတာပဲအရင်သူကတော့တစ်ခေါက်ပြီးတစ်ခေါက်တော့စင်ခေါ်မှာပဲဒါပေမဲ့ကျမတို့ကပွဲတိုင်းမှာအောင်မြင်ဖို့ရန်အတွက်လို့ရတယ်အဲ့ဒီအတွက်ရန်သူသုံးမဲ့ technique တွေရန်သူ change ချောက်လာမဲ့အရာတွေသူ့ဘက်ကနေပြီးတော့ loops ကိုကိုလုဆောင်လာမဲ့အရာတွေကိုဖခင်ရဲ့မျက်မှောက်တော်ထဲမှာနေပြီးတော့ကျမတို့ကကြိုသိဖို့ရန်အတွက်လို့ရတယ်ဒါခါလေးမှ तू လုလာမလားဆိုတော့သင်သိချင်မှသိလိမ့်မယ်ဒါပေမဲ့သင်ဘာလုရမလဲဆိုတော့သိဖို့လို့ရတယ်ဣသရေလရှင်ဘုရင်ကိုအေလိရှေကပြောတဲ့အခါယန်သူလာမယ်လို့ तू ကနော်ပြောတာလည်းဟုတ်ချင်မှဟုတ်မယ်ဒါပေမဲ့အရေးကြီးကတော့ရွှေ့ပါဒီမှာမနေနဲ့ရွှေ့အာမင်ဘာလုပ်ရမလဲဆိုတော့ကျမတို့ကြိုသိဖို့ရန်အတွက်လို့ရတယ်ကျမတို့ကျမရဲ့အသက်တာထဲမှာဖခင်ကအချိန်ပေါင်းများစွာကျမကိုဒါလုပ်ပါလို့ instruction ပေးလာပြီးဆိုရင်ကျမအဲ့ဒါကိုလုပ်တယ်အဲ့လိုလုပ်ခြင်းအပြင်ကျမဘဝမှာအောင်မြင်ခြင်းတွေအများကြီးရတယ်သမီးမိတ်ဆွေအောင်မြင်ခြင်းရယုံနေတာမကောက်တစ်ဖက်မှာလေရန်သူရဲ့လုပ်ရတွေကိုကျမကာကွယ်ပြီးသားလေးဖြစ်သွားတယ်။ဟာလေလုယာနားလည်နိုင်မှုဖခင်မာဇာပါစေ။အာမင်။ကျမတို့ဒီဖခင်ရဲ့စကားကိုနားထောင်လိုက်တာဟာအောင်မြင်ခြင်းမရသွားယုံတာမကောက်ရန်သူရဲ့လုပ်ရတွေကနေလေကာကွယ်ပြီးသားဖြစ်သွားတယ်။အဲဒါကိုကျမတို့ဖခင်အတန်ကြားခြင်းဟာဝိညာဉ်တိုက်ပွဲတွေမှာစိတ်ကိုအရေးကြီးပါတယ်ကျမတို့ဝိညာဉ်နာတွေကောင်းဖို့ရန်အတွက်လိုတယ်ကျမတို့ဝိညာဉ်နာတွေဟာဖခင်သခင်အတန်ကိုနားဆွနေဖို့ရန်အတွက်လိုအပ်တယ်ဖခင်သခင်ကျမတို့ဘာကြောင့်မလို့ရန်သူတွေနဲ့ကျမတို့ဘဝမှာစိန်ခေါ်မှုတွေနဲ့တွေ့စီလဲဆိုရင်အဲ့မှာကျမတို့ဖခင်အတန်ပို့ပြီးတော့နားထောင်တယ်ဖခင်အတန်နားထောင်ပြီးတော့ကျမတို့ဟာခြေလန်းတွေလန်းတဲ့အခါအောင်မြင်မှုတွေရလာတယ်အာမင်အဲ့တော့ကျမတို့ရဲ့တက်တာမှာဖခင်ရဲ့အတန်ဟာကျမတို့အသက်ရှင်ခြင်းအတွက်ကျမတို့ရဲ့ survive ဖြစ်ခြင်းအတွက်အလိုအဆုံသောအရာအဲ့တော့ကျမတို့ကဖခင်သခင်ရဲ့အတန်ပြင်ပမှာအခြားအရာတွေကိုအားကိုးပြီးတော့ယန်သူကိုပြန်ပြီးတိုက်မယ်ဆိုရင်မဖြစ်နိုင်ပါဘူး
ဖယားတန်ကိုကြားခြင်းကဝိညာဉ်တိုက်ပွဲမှာအောင်မြင်ခြင်းအတွက်ပထမဦးဆုံးလိုအပ်တဲ့အရာပဲဖြစ်တယ်။အာမင်။ဖယားတန်ကိုကြားဖို့ရန်အတွက်လိုတယ်။ဖယားတန်နားထောင်ဖို့ရန်အတွက်လိုတယ်။ပြောပါငါဖယားတန်ကိုနားထောင်မယ်။ငါရဲ့ရန်သူတွေကိုငါဖယားတန်နားထောင်ခြင်းအပြင်အောင်မြင်မယ်။ဖျားသခင်ငါ့ကိုအဲ့မှာနီးလန်းနေပေးမယ်ဘလို့ခြေလန်းနေလမ်းရမလဲဆိုတော့ဖျားသခင်ငါ့ကိုစကားပြောမယ်ဟာလေလုယာအာမင်